က်ဖြစ်သွားပါပြီဗျာဒီကြီးကိုယ်ရှင်တော်ဖြစ်ကတမက်ရဝေးပါတယ်ကြားတယ်ဗျာနော်ဒိုင်ကူရဲ့အကြပေးထားတယ်ဗျာကဲကွာတိစာဘေးပေါ့ဘီတမတ်တက်ပြီဗျာနော်ကွာတိစာဘေးဟာလားဩမီးကတော့လာဦးမလာတဲ့ဗျာဒီလိုနော်အစိုးရကြီးလည်းပြက်နေတာပါလို့ကဲအထင်မိသွားပြီKami, yes, 3-1 ma. Oh, 3-1 ma. After the forward, no. A boy can you come with a set of Arabia, no? What is Sabi? Bibi, the low. What it? ကျင်းနေလို့ခေါ်ပါတယ်ကောင်းပါလေဗျာကဲဒီပွဲမှာပဲကျွန်တော်တို့အားမရအားမရအောင်ဗျာနော်ဒီလိုနော်ကဲအားမရအားမရအောင်ဗျာဒီပွဲနော်ဒီကနေ့ကျတော့ကျွန်တော်အနေနဲ့ဒီပွဲကိုနှိမ့်တယ်လို့ပဲကျွန်တော်ထင်ထားတာပါနော်ဒါမဲ့လည်းတကယ်တော့ပွဲကစားတော့အာတီဘကအမက်ကိုအသာစီးရယူထားပြီဗျာနော်ဘာလို့နှိမ့်တယ်ဆိုတော့ဒီကိုကြည့်ချင်းအားပြပါဒါမဲ့လည်းအကိန်းတဲ့ဘောကလည်းတမင်ကိုအာတီဘဘေးဟုတ်ပြီကဲဒါပဲဗျာဖိုင်ဝမ်းပါခိုင်းနေဖုံးပြီဗျာနော်ဒီကတော့အာတီကတော့တကယ်ဖုံးပြီဗျာနော်ဒီနဲ့အဘောနဲ့နားလေးမှုလဲသွားတဲ့အနေထားကြပါတယ်ခိုင်းဘက်ကလည်းတမက်ထွက်ရောက်သွားပြီဗျာနော်2-5ပါရမကအဲ့လိုမသိမရင်းလေးနဲ့သွားပြီးတော့ကျွန်တော်တို့မြန်မာတွေကအနိုင်ယူရမယ့်ပွဲပါဒီပွဲနော်ပိုက်ခေါက်ပြီးတော့ကျသွားပြီဗျကြပါတယ်စစ်တူးပါဗျာခိုင်းတွေကြောင်ပြောင်းနေပြီနော်ကွာတိစာပြီးထပ်ထိုးနေနော်ကွာဒီတော့စာပြီး3လုံးစလုံးအပေါက်ထိုးနိုင်ခဲ့တယ်ကြာနော်အဲကြောင့်မလို့လေရမက်နေနဲ့7-2ဖြစ်သွားပြီဗျနော်ဒီစာပြီးထိုးပါပြီနော်ဒီစမ်းမှာကဲပြောနေပဲတက်လုံးစီမှာဒီစားပြီးတော့ပေါက်သွားတဲ့အနေထားမှု3-7ဖြစ်သွားပြီဗျနော်ကဲကိုပြမှာကစားမတွေပေါက်ပြန်ပါပြီနိုင်ကိုတို့ကတော့ no ပေါ်ထားတယ်ဗျနော်ကဲအဲ့ချိန်သွားပြီဗျာနော်အဲ့3ဆိုရရလဲလေးနဲ့ကျွန်တော်မြန်မာတွေကတော့ပထမပိုင်းကိုအသာစီးရပြီးတော့ဖိုက်ချိန်သွားပြီညီတို့ရေချိန်လေးဒီတော့ညင်ထွက်သွားတယ်ဗျနော်ချိန်လေးရဲ့နောက်ခုတင်4-8ဆိုပြီးတော့ထိုင်းတွေကိုတတ်မှတ်ပေးလိုက်ရတယ်ဗျနော်ကဲ 19.5k မင်္ဂလာပါခင်ဗျာညီတို့ရေ4-8ပါညီတို့ရေချိန်လေးပါသွားပြပြီဗျာမကောင်းတော့ဘူးဗျာနော်မကောင်းတော့ဘူးလို့5-8ဆိုပြီးတော့ရမယ်3မှတ်ပဲကွာဟမှုရှိပါလေဗျာနော်တိုင်းမောက်ခေါ်ထားပါတယ်ကဲလိုင်းမောင်ညီကိုတို့ရေရှဲပေးပါနော်
ရှေးပေးတဲ့ကိုအောင်မျိုးပိုင်ရေးကျေးဇူးထူးပဲတင်ပါတယ်ဗျာနော်ဒီလိုနော်ဝါတီပါသွားပြန်ပြီဝါတီဒီမှာစာပေတလုံးထပ်မှန်ပြီးတော့ပေါက်သွားပြီဗျာနော်ရမယ်ကတော့တဖြည်းဖြည်းနဲ့ချင်းမြောင်းလုံးလာပြီဗျာနော်လိုက်လွှင့်နေလူကလည်းစိတ်ပုတ်လိုက်တာတဲ့စိတ်မပုတ်ပါဘူးဗျာညီကိုတို့လက်ရှေးတွေမလုပ်ပေးလို့ကျွန်တော်ကပြောရတာပါညီကိုတို့နော်ဒီစာပေစစ်အိတ်ပါညီကိုတို့ရေချိန်လေအမလေးကွာတို့ပြမလေးနည်းနည်းပေါ့နေပြီဗျာနော်မဟုတ်တော့ဘူးလို့စမအိတ်ဖြစ်သွားပြီဗျာညီကိုတို့ရေဖိုင်းနေနမက်ကနေပြန်လိုက်လာတာဗျာနော်အားမဲ့လောက်ကြီးကိုစက်တိုက်ရသွားတယ်ဗျာညီဒလုံးဝါထေးချိန်လေးခရိုပိုက်တူသွားပြန်ပြီကွာကဲ6မှတ်လောက်ကြီးကိုအသာစီးရယူထားတဲ့ကျွန်တော်မြန်မာကစားမတွေတဖြည်းဖြည်းနဲ့ဒါဒုတိယပိုင်းမှာနည်းနည်းပုတ်ရောက်သွားတဲ့အနေအထားမျိုးပါနော်ရမယ်တမတ်မှမတက်တော့ဘဲနဲ့ရက်တက်နေပြီးတော့ထိုင်းကစားမတွေကဒီစာပေအိတ်အောပါပဲဒလုံးပါသွားပြီဗျာနော်ဒလုံးတော့ဘာဖြစ်သွားပြီလဲမသိဘူးဗျာဟိုဘက်မှာနော်ကဲတမက်ပေးလိုက်ရပြန်ပြီလို့မဟုတ်တော့ဘူးလို့ညီတို့နော်ဒိုင်တိုင်းမခေါ်ထားပြီဗျာနော်ကဲကိုမြမကောင်းပါလေကဲအားရပြီဗျာနော်ဝါဒီစားပြီတလုံးပိုင်နှခမ်းမှာထိပြီးတော့အကိန်းစီမှာပေါက်သွားတယ်ဗျာနော်9 all ဖြစ်သွားပါပြီဗျာ9 all ဖြစ်သွားပြီဗျာနော်ကဲကိုအဖြစ်ဟုတ်တယ်ဗျာမထိပါဘူးဗျာနော်ကဲဟာဟေးဒါပဲဗျာအမလေးဟာတော်ပါသေးရဲ့ဗျာနော်အစိုးရနဲ့အောင်ပွဲခံတော့မလို့ဒါမဲ့လေနောက်ဆုံးအဖေကပြတ်သွားပဲအရှုံးပြလိုက်တယ်ဗျာနော်ရမတမတက်ပါတယ်ကျွန်တော်မြန်မာလေး10မှတ်9မှတ်ဖြစ်ပြီဗျာနော်ကျပါတယ်ဂျာချင်း11-9ဖြစ်သွားပါပြီညီတို့ရေကိုကတည်းစာပိတွေစက်တိုက်ပေါက်နေဗျာနော်ဝမ်းသာစရာပဲဟေးကဲတို့ရွှေမြန်မာတွေမပို့ဖို့တော့လိုပဲဗျာနော်ဟွာဒီရဲ့ဝေပါဝါစာပိကလည်းတော်တော်လေးကိုကောင်းပါတယ်ဗျာနော်ဒီနေ့ဒီတို့အားပေးတယ်ဆိုရင် share ပေးကြပါဗျာနော်ဒီတို့အားပေးတာကို share နဲ့တက်တည်ပြပေးပါအားလို့အကိန်းဒီမိကဲပြီဗျာကောင်းလိုက်တယ်ကန်ချင်းနဲ့စေချင်းပါညီတို့ရေကိုမြန်မာဘက်က12မှတ်ထိုင်း9မှတ်ပါဟုတ်ပါမလားချိန်လေးကန်ကြီးကောင်းလိုက်တာဗျာပိုက်နဲ့တထွာလောက်ပဲညီတို့နော်ဘလို့ဆယ်မလဲဗျာကဲဝါဒီစာဘေးတိုးရင်းနေပဲဟာမိတယ်ဒါပဲဗျာလဲမကြည့်လို့ဗျာနော်ဒါပဲဗျာအမလေးဟေးကဲအဖွားကြီးတွေကောက်ကုန်ပြီနော်အဖွားကြီးတွေကောက်ကုန်ပြီနော်ဟာအပိကျဲတယ်ဗျာသူ့ကိုလင်မန်းလေးသာပေးလိုက်မယ်ဆိုဘယ်လောက်များပြီးလိုက်မလဲမသိဘူးဗျာနော်ရမန်နေနဲ့ဟုတ်နိုင်ဖြစ်သွားပါပြီကဲအောင်လိုက်တဲ့စေကြီးတွေပါဗျာနော်ဟိုတည်းကလဲတော့မကြည့်ဘူးဗျာနော်ကဲဝိုင်းဆိုရရမလေးကိုရသွားမလားကဲဘောင်းလေးဗျာထိုင်းကသမားတွေကြောင်းကောင်းပြီဗျာနော်ဟိုတည်းစားပြီးကောင်းလို့ပါတယ်ဝိုင်းရောက်သွားပါပြီဗျာဝိုင်းရောက်သွားပါပြီဗျာဝိုင်းဖြစ်သွားပြီဗျာနော်က
ဒီနဲ့အပေါ်နားလေးမှုတွေလွဲကုန်ပါပြီဗျာနော်ပါပြီဗျာနော်ဒီကောင်းလိုက်တဲ့ဒလုံးစိတ်ကြီးကောင်းဝင်မယ်လေဒါနည်းနည်းရှိန်လေးနားလေးမှုလွဲသွားပြီဗျာနော်ထိုင်းနေတမက်ရသွားပြီဗျာနော်ဒီစာပစ်ထုံးဗျာနော်ရှိန်လေးသွားသေးကမ်းပြီးမိသွားတယ်ဗျာဟုတ်ပါမလားဗျာဟုတ်ပါမလားဗျာနော်ထိုင်းနေတမက်တက်သွားပြီဗျာနော်ကဲညီတို့ရေရှော့လို့မရဘူးဗျာနော် 27.3k မင်္ဂလာပါခင်ဗျာတော့ဂွေးတို့မှာတော့ကြောက်တဲ့လူတွေနော်ရာယူပါပေးလိုက်ရပြန်ပြီလို့ကဲရောက်ခဲ့ပါခင်ဗျာချစ်ဖူးရေမင်္ဂလာပါခင်ဗျာကျေးဇူးတင်ပါတယ်ကဲဒီစာပေဒလုံးရှိန်လေးမိပြန်ပြီလားကွာမိပြန်ပြီလားကွာဟုတ် point ဖြစ်သွားပြီညီတို့ရေ point ပါဟုတ် point ပါဟာတကယ်တည်း29.2k ပါလို့ယူစင်ဝိုင်းလားယူစင်သွားပြီလေဗျာအောင်မလေးကွာဒီထုမနာဖြစ်တယ်ဗျာညီတို့ရေကိုဘက်ကလက်အော်တော့ဖြစ်သွားပြီဗျာနော်အိုးနိုးနိုးရဲ့ဗျာနော်ပေးလိုက်ရပြန်ပြီလို့ထိုင်းအောင်နော်တမတ်ဒလုံးသွားသေးအတနိုင်စုံတော့ထည့်ထားလိုက်ဗျာနော်ပေးလိုက်ရပြန်ပြီဗျာသူလက်ဖြစ်သွားပြီနော်ထိုင်းနေတော့အနောက်ကနေတက်လာပြီးတော့နော်ပေးလိုက်ရပြန်ပြီကွာမပြောတော့မလဲလို့နော်ဟုတ်တက်ဖြစ်သွားပြီဗျာနော်တိုင်းမခေါ်လိုက်ပြီနော်ဟုတ်လက်ပါဒလုံးချိန်လေးလိုက်လွင့်နေဒလုံးသွားပြီကုန်ပြီလေကဲဘယ်မှာချိန်စာသိနေမယ်နော်ဘာပြောထိုင်းနေရဲ့စူးစမ်းအားထုတ်မှုလေးကျွန်တော်တို့ appreciate လုပ်အောင်ပြနော်ကဲဒီအပြင်ကိုအားလုံးနဲ့ကျေးဇူးထူးပဲတင်ပါတယ်ဗျနော်ဘာပြောကျွန်တော်တို့အရင်